ကရင်ပြည်နယ်မြဝတီမြို့အမှတ်၅ရပ်ကွက်ရခိုင်ရင်းစစ်ကွင်းဟောင်းစီးပွားရေးနဲ့ကုတန်းရဝယ်ဝင်ကြီးဌာနအစိုးရပိုင်မြေနေရာမှာကျူးကျော်ဆောက်လုပ်နေထိုင်လျက်ရှိတယ်ဆိုတဲ့နေအိမ်38လုံးကိုဇန်နဝါရီလ14ရက်နေ့နနက်ကတပ်ဆိုင်ရာမှဖယ်ရှားရှင်းလင်းခဲ့ပါတယ်ရှင်တို့နေအိမ်များအားဖယ်ရှားရှင်းလင်းရခြင်းမှာအစိုးရပိုင်မြေပေါ်မှာကျူးကျော်နေထိုင်သူများအားသတ်မှတ်ထားတဲ့လုံထုံးလုံနည်းများနဲ့အညီသတိပေးနိုတစ်စာအကြိမ်ကြိမ်ပေးပြီး1955ခုနှစ်အစိုးရအိမ်ဥပစာနှင်ထုတ်ခြင်းဥပဒေအရရှင်းလင်းရခြင်းဖြစ်ကြောင်းနေအိမ်ဖြတ်သိမ်းရေးမှာပါဝင်တဲ့တာဝန်ရှိသူတဦးကပြောပါရယ်ရှင်းလင်းရမှာတော့လူအင်အားအများအပြားကိုအသုံးပြုခဲ့တဲ့အပြင်ဗဟိုးဆက်ကြီးများကိုလည်းအသုံးပြုကာရှင်းလင်းခဲ့တာဖြစ်ပါရယ်အဆိုပါနေအိမ်ဖြိုဖျက်ရှင်းလင်းခံရသူများတွင်လွန်ခဲ့တဲ့18နှစ်ခန့်ကသက်ဆိုင်ရာဝန်ကြီးဌာနရဲ့ခွင့်ပြုချက်နဲ့နေထိုင်လာခဲ့သူများပါဝင်တယ်လို့အစစ်စစ်ဝယ်ယူပြီးနေထိုင်လာကြသူများလည်းပါဝင်ကြောင်းနေအိမ်ဖြိုဖျက်ခံရသူများကပြောပါရယ်နေအိမ်ဖယ်ရှားခံခဲ့ရသူတူကလည်းအခုလိုပြောပါရယ်ကျမတို့အလုံးလုံးရတယ်လေသူများစီမအလုံးလုံးရတယ်အလုံးလုံးပြီးမှကျမတို့ဝယ်ထားတဲ့ပတ်စံနဲ့ဝယ်လုံးလုံးမှရတဲ့ပတ်စံနဲ့ဝယ်ထားတာကျမတို့လက်ခံများအခုချိန်ဒီမြေခွက်လေးကိုရဖို့အတွက်ကိုကျမမှအကျွေးတွေဆက်နေရတော့အတိုးတွေပေးနေရတော့မကြေသေးဘူးခုချိန်ဒီဟုတ်ကဲ့အရင်ကနေတာပေါ့ကျမတို့ဘဝကိုဖျက်လိုက်သလိုပဲကျမတို့တမိသားစုလုံးရဲ့ဘဝကိုဖျက်လိုက်တယ်လို့ပါပဲအခုကျမတို့ဘလို့သွားနေထိုင်စားမလဲဘလို့ဘဝဖြစ်ကြမလဲပေါ့နော်ကျမတို့ဘာလို့ရွေချက်တွေအများကြီးထဲဒါအသေးတစ်ပတ်တဆုံးနေဖို့တက်ဖို့ကျမတို့လှုပ်ထားကြတာမြေနှက်ကွက်အားကျပ်သိန်း120ဖြည့်ဝယ်ယူခဲ့ပြီးနေအိမ်ဖယ်ရှားခံရသူတဦးဖြစ်သူဦးနှခမ်းမွေကလည်းကျွန်တော်တို့ကဝယ်ထားတာဖြစ်ပြီးကျူးကျော်ထားတာမဟုတ်ပါပဲဝယ်ထားရဆိုတဲ့အကြောင်းအတနာခန့်စာတင်ပါဆိုလို့လည်းအတနာခန့်စာတင်ခဲ့ပေမဲ့မြေနေရအစားရရင်ကိုယ်တိုင်ဖြတ်ပြီးပြောင်းရွှေ့ပေးပါမယ်လို့ညှင်းညင်းနဲ့အခုလိုဖယ်ရှားခံခဲ့ရတာဖြစ်တယ်လို့ဆိုပါတယ်